ဒီကံဒီရတော့ကျွန်တော်တို့တင်ငယ်26ရက်ကရွှေညောင်မြို့လမ်းတိုက်ခိုက်ဖြစ်ပါလေ။အဲဒီမှာကျွန်တော်တို့ဒီမှာကျွန်တော်အတင်းနဲ့ဝင်ပါတော့မယ်။ Okay ။အတင်းနဲ့ဝင်ပါတော့မယ်။ဒီမှာ18ပြီးနောက်ကိုအကျဉ်း54ပြီးဖြစ်ပါလေ။ဒီမှာအိတ်ခန်းတစ်ခန်းပါပါတယ်။အိတ်ခန်းတစ်ခန်းပါပါတယ်။ Okay ဒါကတော့ဒီဘုဆင်းပါမြန်မာစေရောင်းစရာ1080ဖြစ်ပါတယ်။အချိန်က18:50မှာပါ။ BCC လက်ကြပါတယ်။ကျွန်တော်နဲ့အခုလေးခံစားချုပ်ပြီးလည်းရှိပါတယ်။ဘန်နဲ့ချိဆက်ပြီးလည်းဝင်လို့ရပါတယ်။ဘန်နဲ့ချိဆက်ဝင်မယ်ဆိုတော့1080ဆိုတော့300ပြည့်ပြီးသားမှာ။ကျွန်내လာတော့တလာချင်းပုံမှန်ပြန်ပြီးဘန်နဲ့ချိဆက်ပြီးဝယ်ပြီးမှအဲ့လိုချိလို့ရပါတယ်။ဝင်တာတော့အမျိုးကန်းဒီမှာ။ဒါဆိုစီချိအဲ့ဒီလိုပြည်စုံခုံနဲ့မြေရပြီးမှလည်းတိုက်နေမရှိရဆိုရင်ပုံမှန်မှာမြေတိုက်ပါလေ။ဒီလိုမှမြေတိုက်မှာလို့အဲ့ဒီမှလည်းတိုက်နေမရှိပါဘူး။ဒါအိခန်းတစ်ခန်းပါတော့နော်။အိခန်းကျဲကြီးတစ်ခန်းပါရဲ့ပေါ့။ဟုတ်။အင်းဒီမှာကျွန်တော်တို့ပြင်ဆင်ထားတာဖြစ်ပါတယ်။ဒါတော့ TV စင်း TV တွေပါရင်ကျွန်တော်ရောင်းလို့ပြင်ထားတာဖြစ်ပါတယ်။ဟုတ်ကဲ့။ဒါအပေါ်ကတော့အလားတထိုင်မျိုးဆိုင်နေပါလား။ဟုတ်ကဲ့ဒါဝရံတော့ဖြစ်ပါလေ။ဒါအင်းရှိမှာကျွန်တော်ဒါအင်းရှိမှာဒီလမ်းလမ်းလည်းမစိုးပါဘူးကောနော်လမ်းလည်းကျေရောနော်ဒီမှာနေနေမှာလမ်းလို့ကျေရောတိုက်နေမှာဆိုပြီးတဲ့လည်းမရှိပါဘူး။ဒီလေကလည်းဒီလိုဒုတိယတပ်ပေါ့နော်။အလွားကတော့ဒုတိယတပ်မိတပ်ပိုက်ကြီးပိုင်းလည်းတပ်ဆင်ထားပါရဲ့။အလွားတော့ဒုတိယတပ်အကျဲတော့18:54ပြီးရောင်းစရာ1,060ဖြစ်ပါတယ်အိမ်ခန်းပါတယ် PCC ပါတယ်ကန်ထောင်းနဲ့ခံမင်းခန်းကြီးစာချုပ်တွေရမယ်မြေရှင်ကိုယ်တော်နဲ့မြေတူပြီးမယ်အဲဘာလို့ဒုတိယတော့ဖြစ်တယ်ဆိုတော့ပြန်ဆိုတော့စာရွက်စာအနေနဲ့လုံးဝစစ်ချရတဲ့တိုက်ခန်းပေါ့နော်ရက်ွက်အနေနဲ့ရက်ွက်တက်နေလူတက်နေရက်ွက်တက်နေအလူတက်နေလမ်းကျယ်ပေါ့ဟုတ်အခုလောဆုံးဆောင်ကြည့်ပြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ဒီဟိုနောက်ကဘေးမှာတိုက်နေနေမရှိဘူး။နှစ်ဖက်စလုံးကိုတိုက်နေနေရှိတယ်။ဒီဘက်မှာလည်းမရှိဘူး။အဲဒီဘက်မှာလည်းမရှိဘူးပေါ့နော်။ဒီဈေးလေးနဲ့ဆိုလို့ရှိရင်တောင်ဥက္ကလာမှာဆိုတော့ဒီလောက်ဆိုရင်1,400ခေါ်နေရအချင်းမှာဒီအခန်းလေးအဖြစ်တကယ်ကိုတန်တဲ့တခန်းလေးမဟုတ်ဘူး။အမြန်ဆုံးလာရောက်ပြီးမှဝယ်ယူဖို့အတွက်ကျွန်တော်တိုက်တွန်းပါတယ်။ကျွန်တော်ဆက်သွင်းဖုန်းနံပါတ်ကတော့3996 9336 933ပြန်ပြပါမယ်3,996 9336 933ဖြစ်ပါတယ်ကျေးဇူးတင်ပါတယ်